မြန်မာဖျင်းနဲ့တခွားမွေကိုနိုင်ငံခြားစီးကွက်ပုံမှုကျေပြန့်လာစေဖို့အတွက်ရည်ရွယ်ပြီးဒူဘိုင်းမှာပြည်လုံးမဲ့တည်တည်ဝလံပြပွဲမှာတွားရောက်ပြသမယ်လို့သိရပါဗျ။မြန်မာနိုင်ငံရှိဖျင်းတခွားဆိုင်တောင်သူကြီးတွေနဲ့ USA တို့ပူးပေါင်းပြီးမြန်မာနိုင်ငံထွက်ဖျင်းနဲ့တခွားမွေအမျိုးအစားတွေကို2018ခုနှစ်ဖေဖော်ဝါရီလအတွင်းမှာပြည်လုံးမဲ့ဒူဘိုင်းတည်တည်ဝလံပြပွဲမှာဝင်ရောက်ပြသဖို့ရှိတာဖြစ်ပါတယ်။ပြပွဲမှာဖျင်းတခွားအမျိုးအစားတွေကိုအလင်းတင်တယ်လို့ပြသသွားမှာဖြစ်ပြီးနိုင်ငံခြားစီးကွက်တွေနဲ့ချိတ်ဆက်မှုရရှိနိုင်အောင်ပြသတာဖြစ်တယ်လို့မြန်မာနိုင်ငံဖျဲတခွားစိုက်ပျိုးထုတ်လို့ရောင်းချသူများအစုအဖွဲ့ဥက္ကဋ္ဌဦးနိုင်ဝင်းကအခုလိုပြောပါတယ်။ဟိုမျိုးစီပြမှာမဟုတ်ခင်ဗျာကျွန်တော်ကဖျဲနဲ့တခွားသွားပြန်ပါခင်ဗျာ။ဟိုတခွားကတော့များသောအားဖြင့်ရွှေစင်ဆိုတဲ့ဟိုမျိုးရွှေတခွားမွေးကိုအဓိကထားပြမှာပေါ့။ကျန်တဲ့တခွားကတော့၄မျိုးရှိတာပေါ့လေ။၄မျိုးလုံးလည်းဖြစ်နိုင်တယ်ပေါ့။ရွှေတခွားရှိတယ်၊ပိုက်တခွားရှိတယ်၊ဖျဲတခွားရှိတယ်၊ဝကုန်းတခွားရှိတယ်။တခွားက၄မျိုးပါခင်ဗျာ။ဖျဲကတော့8-5ရှိတယ်၊211ရှိတယ်၊18ရှိတယ်။ဒါပြီးတော့အစီမဲ့ဖျဲရှိတယ်၊ထိုင်ဝမ်ချိုသီးရှိတယ်။ဒါတွေကျွန်တော်ကအစင်းနေတယ်လို့ပဲသွားပြမှာဖြစ်ပါတယ်။အဲဒီမှာတို့ကိုနိုင်ငံသားတွေဝယ်တာနဲ့တွေ့ရင်တော့ကျွန်တော်စာတွေပါလေချုပ်ပြီးကျွန်တော်တန်းတာတောင်းသူတွေကိုဘယ်ဟာတော့တန်းဘယ်ဒေါ်လာပဲစီးရမယ်မင်းတို့စိုက်ကြပါဆိုကျွန်တော်တို့ကပြန်ပြီးတော့တို့ကိုအကြောင်းကြားပြီးတော့ကျွန်တော်တို့ကဟိုဈေးဝယ်ရအောင်စင်ဆောင်ရွက်ပြရမှာဖြစ်ပါတယ်မြန်မာနိုင်ငံမှာစိုက်ပျိုးထုတ်လုပ်တဲ့တခွားမွေးတွေမှာရွှေတခွားပိုက်တခွားဖရဲတခွားဝူခုံတခွားဝူခုံတခွားဆိုပြီး၄မျိုးရှိတာဖြစ်ပါတယ်ဖရဲအမျိုးအစားတွေအနေနဲ့ကတော့အစိမဲ့ဖရဲထိုင်ဝမ်အချိုသီးစတဲ့အမျိုးအစားတွေအပါအဝင်စုစုပေါင်း၅မျိုးစိုက်ပျိုးမှုရှိတယ်လို့သိရပါတယ်စိုက်ပျိုးတဲ့နေရာတွေကတော့စကိုင်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးတွေအတွင်းအများဆုံးစိုက်ပျိုးတာဖြစ်ပြီးကြံပြည်နယ်နဲ့တိုင်းတွေမှာတော့ချင်းပြည်နယ်ကလွဲပြီးတခြားနေရာတွေမှာစိုက်ပျိုးမှုရှိတယ်လို့သိရပါဗျ။မြမဖရဲနဲ့တခွားမွေးတွေကိုနိုင်ငံစည်းကွက်အတွင်းသို့2016-2019ခုနှစ်အတွင်းတင်ပို့ရမှာဖရဲတင်ပို့မှုတန်ချိန်ပေါင်း63,000ကျော်နဲ့တခွားမွေးကတော့တန်ချိန်ပေါင်း32,000ကျော်တင်ပို့နိုင်ခဲ့တာဖြစ်ပါတယ်။အခုနှစ်မှာတော့စည်းကွက်အခြေအနေအရအရင်နှစ်ကာလတူတာထက်ပုံမှုကောင်းမွန်နေပြီးဝယ်ယူမှုတွေလည်းရှိနေပြီဖြစ်ပါတယ်။မြမဖရဲနဲ့တခွားမွေးကိုနိုင်ငံခြားစည်းကွက်တင်ပို့ရမှာတော့တရုတ်ဟောင်ကောင်စင်ကာပူမလေးရှားစတဲ့နိုင်ငံတွေကိုအများဆုံးတင်ပို့နေတယ်လို့သိရပါဗျ။